ဟိုဆိုတာဒီဟာလဲကျွန်တော်တို့မရှိဟိုကျွန်တော်တို့ကြားတာဟိုစိတ်မသက်မသာဖြစ်တယ်เนาะဟိုတရင်သမားတွေတရင်ယူတဲ့ကိစ္စဟိုဒါနိုင်ငံတကာမှာလည်းဒီလိုပဲယူကြတယ်ကျွန်တော်တို့အရင်ကလည်းယူကြတယ်ဒါပေမဲ့အခါအခွင့်မသိတဲ့အချိန်မှာဒီလိုဖြစ်တယ်ဆိုတော့ဒါလဲကျွန်တော်တို့စဉ်းစားမှာပေါ့အဲ့တော့ဒီလိုဖြစ်တော့ဒီလိုဟာမျိုးဆိုလို့ရှိရင်လည်းတရင်မီဒီယာတရင်ယူတဲ့ကိစ္စဖြစ်
ဒီဥရင်းရဲ့ပတ်သက်ပြီးတော့လေဥရိဆိုင်ရာအမြင်ပွားမှုရှိတယ်ဆက်ကွန်တက်နဲ့ပတ်သက်ပြီးတော့ဘာလို့လဲဆိုတော့တချို့ဟာတွေကမတင်မချကိစ္စတွေရှိတယ်အမှအမှပြန်ဒီဒီနေချိုင်းဆွေးနွေးပွဲတွေလုပ်နေတဲ့အချိန်မှာဒီလူတွေဒီပုံကူတွေတရားဝင်တရားမပေးထားတာရှိပေးတဲ့အခါမှာဆိုတော့သူတို့ဟိုဆက်ကွန်တက်ဆိုတာမတရားတဲ့ဆိုင်ရာဥပဒေပေါ့ဒီမတရားတဲ့ဆိုင်ရာဥပဒေတရားဝင်လို့ဒီနေချိ
ဒီကိစ္စကိုကျွန်တော်မြင်နေမှာပဲ။ဟုတ်ကဲ့။နောက်တစ်ခုကအခုလက်ရှိမှာမြို့သားလို့တော်ကို